မင်္ဂလာပါရှင့်ကျမဒေါက်တာစိတ်မား Foreign Hair Foreign Beauty Channel လေးကနေကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်အစီအစဉ်လေးကတော့ကျမလာပါဒေါက်တာစိတ်နဲ့တခဏဆွဲအစီအစဉ်လေးပဲဖြစ်ပါတယ်ဒီအစီအစဉ်လေးကတော့အထွေထွေကျမ်းမာရေးအမျိုးသားကျမ်းမာရေးအလှပနဲ့အမျိုးသမီးကျမ်းမာရေးမိခင်နဲ့ကလေးကျမ်းမာရေးဆိုတဲ့ခန္ဓာလေးခုကိုအပတ်စဉ်အလှည့်ကျတင်ဆက်ပေးနေတဲ့အစီအစဉ်လေးပဲဖြစ်ပါတယ်ဒီနေ့တင်ဆက်ပေးမယ့်အစီအစဉ်လေးကတော့အလှပနဲ့ပတ်သက်ပြီးတော့သဖြင့်ဘာကြောင့်ကြွရတယ်ဘာကြောင့်ထိပ်ပြန်ရတယ်ဆိုတဲ့အကြောင်းလေးကိုမျှဝေပေးသွားမှာပဲဖြစ်ပါတယ်ဒီအကြောင်းအရာကိုမျှဝေခင်မှာတော့ကျန်းမာရေးနဲ့လှပဆိုင်ရာအကြောင်းအရာတွေကိုစဉ်စားမပြတ်သိရှိဖို့အတွက် Facebook စာမျက်နှာမှာဆိုရင်တော့ Foreign Health Foreign Beauty Page လေးကို Like and Save လုပ်ထားပေးကြပါနော် Instagram မှာဆိုရင်တော့ Data Saint for your health for your beauty ဆိုတာလေးကို follow လုပ်ပေးပြီးတော့ YouTube မှာဆိုရင်တော့ Data Saint ဆိုတဲ့ channel လေးကို subscribe and get notification လုပ်ပေးဖို့မမေ့နဲ့အောင်နော်နဲ့ပတ်သက်ပြီးပြောရတဲ့အခါမှာသဖြင့်ကျွတ်တဲ့ပြဿနာကအမျိုးသမီးတွေဒါမကောက်အမျိုးသားတွေပါရင်ဆိုင်ရတဲ့ပြဿနာတစ်ခုပဲဖြစ်ပါတယ်။လူတွေဟာဆိုရင်ပုံမှန်အားဖြင့်ပေါ့အစမ်းချင်းမြေအိတ်ပေါင်းသသိန်းခွဲလောက်ရှိတယ်။တစ်နှစ်ကိုဒီသဖြင့်လေးတစ်ပြင်ရဆိုရင်6လောက်မှနှုံးနဲ့ရှည်ထွက်လေးရှိပါတယ်။ဒါပေမဲ့ကျမတို့ကကိုစားတဲ့အစားတောက်ပြီးတော့ကိုယ့်ရဲ့ကျန်းမာရေးအခြေအနေဟော်မုန်ထိုင်းပေါ်မူတည်ပြီးတော့သဖြင့်ကကျွတ်လားသဖြင့်တန်လားအများကြီးတက်ရောက်မှုရှိပါတယ်။ဒါကြောင့်မလို့ဘယ်လိုအကြောင်းအချက်တွေကြောင့်သဖြင့်ကျွတ်တယ်လဲဆိုတာသိထားမယ်ဆိုရင်ကိုစားတောက်နေထိုင်ပုံလေးကိုဂရုစိုက်မယ်ဆိုရင်သဖြင့်ကျွတ်တာရင်အများကြီးတက်တာလာမှာဖြစ်ပါတယ်။အမျိုးသားနဲ့အမျိုးသမီးရှင်ကြည့်မယ်ဆိုရင်အမျိုးသားတွေကထိပ်ပြောင်တဲ့ပြဿနာ80ရာခိုင်နှုန်းကြုံတွေ့ရတယ်။အမျိုးသမီးတွေကတော့40ရာခိုင်နှုန်းကြုံတွေ့ရပါတယ်။ဒါဘာကြောင့်လဲဆိုတော့အမျိုးသားတွေမှာဆိုရင်အမျိုးသားဟော်မုန်းအန်ဒရိုဂျင်ပေါ့။ဒါဒီအမျိုးသားတွေရဲ့ hairline ဖြစ်တဲ့ဒီ M shape hairline ကိုနှစ်ဖူးမှဖြစ်စေတယ်။သူကဒီဟော်မုန်းများလာတဲ့နေ့မှာဒီ M shape line ကပိုပြီးတိတာလာပြီးတော့အသက်ရလာလေးလေးအမျိုးသားတွေကထိပ်ပြောင်တဲ့ပြဿနာကိုရင်ဆိုင်ရလေပါပဲ။နောက်တစ်ခုက DHT လို့ခေါ်တဲ့ဟော်မုန်းပေါ့ဒီဟော်မုန်းကဆိုရင်သဖြင့်နေဝိဖြစ်စေတယ်ပြီးရင်အောက်မှာရှိတဲ့ဆန်ချီမီအိတ်လေးတွေဒါတွေကိုအားနည်းစေပြီးတော့သဖြင့်ကျွတ်ဖို့အများကြီးတွန်းအားပေးပါတယ်ဒါကြောင့်မလို့အမျိုးသားတွေဒီအမျိုးသမီးတွေနဲ့ရှင်သဖြင့်ပိုပြီးကျွတ်တတ်တာပါဒါကြောင့်မလို့သဖြင့်ကျွတ်တာထိပ်ပြောင်တာဒီယောက်ျားမိသားရဲ့လက္ခဏာလို့ပြောရင်လည်းမှားဘူးပေါ့ဒါကိုကျမတို့ကတက်တာခြင်းလို့သဖြင့်ပြန်ပေါက်တဲ့ဆေးတွေထိပ်ပြောင်တော့တက်တာရဲ့ဆေးတွေရှိပါတယ် DHT ဟော်မုန်းကြောင့်သဖြင့်ကျွတ်တာဖြစ်တဲ့အတွက်ကျမတို့က DHT ဟော်မုန်းကိုအားပေးအားမြှောက်လုပ်တဲ့ 5-FR reductase ဆိုတဲ့ enzyme ရှိပါတယ်ဒီ enzyme ကိုပိတ်တဲ့ဆေးဒီဆေးကိုတောက်လိုက်မယ်ဆိုရင်သဖြင့်ကျွတ်တာရဲ့ထိပ်ပြောင်တာရဲ့တိတိတတတက်တာဝရတယ်ဒါပေမဲ့သူ့ရဲ့ဘေးထွက်ဆိုးကျိုးအနေနဲ့အမျိုးသားတွေမှာတောက်မယ်ဆိုရင်ပန်းသေးပန်းညှိုးတာတို့လိန်စိတ်နဲပါတာတို့ပြီးရင်သားကြီးတာတို့ဒီလိုဘေးထွက်ဆိုးကျိုးတွေဖြစ်လာနိုင်ပါတယ်ဒီသဖြင့်ကျွတ်တာရဲ့ပတ်သက်ပြီးတော့ minoxidil တို့ finasteride တို့ဒီလိုဆေးတွေဟာဆိုရင်တောက်လိုက်တာနဲ့သုံးပုံနှစ်ပုံလောက်တိတိတတ်တာသဖြင့်ကျွတ်တတ်တာဝါတာကိုလည်းတွေ့ရတယ်။သူကစောစောတောက်လေးလေးသူ့ရဲ့ effect ကပိုပြီးတိတာလာတာကိုတွေ့ရပါတယ်။ဒါကြောင့်မလို့ဒီဆေးတွေကိုတောက်မယ်ဆိုရင်လည်းကျမတို့ဘေးထွက်ဆိုးကျိုးနဲ့ဒီရလက်ကိုနည်းနည်းချင့်ချိန်ပြီးမှတောက်ဖို့အကြံပေးချင်ပါတယ်။အမျိုးသမီးတွေမှာသဖြင့်ကျွတ်တဲ့အကြောင်းအရာအများကြီးရှိတယ်။ကိုယ့်ရဲ့ကျန်းမာရေးအနေထားပေါ်လားဒါမှမဟုတ်ကိုယ်တောက်နေတဲ့ဆေးတွေလားဒါတွေဝတ်တတ်မှုရှိပါတယ်။သူတစ်ဖက်ကတော့ကျမတို့အမျိုးသမီးတွေမှာဖြစ်တတ်တာဒီ polycystic ovarian disease ပေါ့ဒီတာဥမှာရေအိတ်တဲတာဒီလိုပြဿနာကြီးကြောင့်လည်းဖြစ်တတ်တယ်တချို့ကြောင့်လည်းလေဟိုကလင်းဝေးပြီးရဲ့အခါမှာသဖြင့်ကျွတ်တာမျိုးပဲကျန်တဲ့ချိန်မှာသူဒီပုံမှန်ပြန်ဖြစ်သွားတယ်တချို့ကြောင့်လည်းအမျိုးသမီးတွေသွေးဆုံးတဲ့ကာလမှာသဖြင့်ကျွတ်တာမျိုးတွေရှိတတ်တယ်နောက်တစ်ခုကကြာ thyroid hormone ပြဿနာပေါ့နော်အဲကြောင့်အမျိုးသမီးတွေကအသက်20အရွယ်မှာတစ်ခါအသက်35နှစ်မှာတစ်ခါဒီအသက်55နောက်ပိုင်းမှာဆိုတော့နှစ်စဉ်ပုံမှန် TSH ဟော်မုန်း level ကိုစစ်တင်တယ်။ဒါကြောင့်မဒီ thyroid hormone အနည်းများပုံမူတည်ပြီးသဖြင့်ကျွတ်တဲ့ပြဿနာတွေကိုကျမတို့ကထိန်းချုပ်လို့ရမှာဖြစ်ပါတယ်။ပြီးရခါကျသွေးနဲ့ပတ်သက်တဲ့ရောဂါတွေ lymphoma တို့ leukemia တို့ဒါမှမဟုတ်ဘူးဆိုလဲဒီ CA မှာ cancer တွေဖြစ်လာဒီလိုပြဿနာတွေကြောင့်လည်းသဖြင့်ကျွတ်တာမျိုးဖြစ်တတ်ပါတယ်။ခါလေကျရင်ကိုတောက်တဲ့ဆေးတွေမှာဒီဝက်ချံပြောက်ဆေးတွေလားတချို့သောစိတ်ကြဆေးတွေသွေးကြဆေးတွေပြီးရခါကျဒီပေါ့မှုပြဿနာပေါ့နော်မှုချို့ကြလဲဖောက်ကြတချို့ကြလဲဒီရာနာမှုတွေကြောင့်ရဟနာပြောက်စီတွေမှုပြောက်စီတွေတောက်တဲ့အခါကျရင်လည်းသဖြင့်ကျွတ်တာမျိုးတွေ့ရတတ်ပါတယ်။ဒါကြောင့်မလို့ကျမတို့ကသဖြင့်ကျွတ်တာဒီကိုယ့်ရဲ့ appearance အလှပတစ်ခုတည်းတွေမဟုတ်ဘူးပေါ့နော်။ကိုယ့်ရဲ့နောက်ွယ်မှာပုံရှိုးနေတဲ့ကျန်းမာရေးပြဿနာအများကြီးရှိတာကိုတွေ့ရပါတယ်။သဖြင့်ကျွတ်ရင်နောက်ထပ်အကြောင်းရင်းတစ်ခုကတော့ကျမတို့သဖြင့်ကိုဘယ်လိုကင်တွယ်လဲဘယ်လိုထိန်းသိမ်းလဲပုံအများကြီးမှူတည်ပါတယ်။ကျမတို့ကခေါင်းဆလျှော်ပြီးဆိုရင်သဖြင့်ကိုအရင်ရှင်းရပါမယ်။ခေါင်းဖိပြီးတော့ပေါ့နော်။လိုရှင်းပြီးရတဲ့အခါမှာသဖြင့်ရဲ့ dry ရှင်းတိုင်းသဖြင့်ကိုရှမ်ပူထည့်ပြီးလျှော်ပေးရမယ်။အဲ့ခါကျရင်ဥရပြော diet ရှမ်ပူထိရမျိုးမလုပ်သင့်ပဲနဲ့ဒီလက်ဝါးတဲ့ကိုရှမ်ပူထည့်မယ်လက်နဲ့ပုတ်ပြီးတော့မှဒီသဖြင့်ကိုလျှော်ပေးတာမျိုးလုပ်ရမယ်အဲ့တော့သဖြင့်ဆေးရဲ့အခါမှာခေါင်းလျှော်တဲ့အခါမှာလည်းကိုယ်သုံးတဲ့ရေပေါ့ဒါဒီအများကြီးတက်ရောက်မှုရှိရင်ရေထဲမှာထုံးတက်တွေကယ်ဆီယမ်တွေကလိုရင်းတွေအများကြီးပါနေရင်လည်းသဖြင့်ကကျွတ်ဆက်တာတွေကျိုးလွယ်တာတွေဖြစ်တတ်တယ်အော်ဒီခါလေးကျရင်ကျမတို့ကဒီရေကိုများများဆေးတယ်ရေများများဆေးတာဒီ10မိနစ်ထက်ကြာသွားတဲ့အခါမှာကလိုရင်းဓာတ်တွေကသဖြင့်မှာအများကြီးစုပုံလာပြီးတော့ဆန်သားတွေကျွတ်တာကျိုးတာကြေတာတွေအများကြီးဖြစ်တတ်တယ်အဲ့တော့ခေါင်းလျှော်ရင်အချိန်တိတ်မကြဘူးကလည်းအရေးကြီးပါတယ်နောက်တစ်စ
ကိုနေရှင်နာထဲပေးမယ်ပြီးတော့ခါကျရင်ရှိုးချောင်းလေးရှိုင်းနီလုတ်ဖြစ်နေတဲ့ဆန်သားတောက်ပြောင်းခြင်းအဲ့လိုလူမျိုးကြောင့်သဘင်ရဲ့အလျားတစ်ခုလုံးသဘင်ချောင်းတစ်ခုလုံးကိုကိုနေရှင်နာထဲပေးမယ်ပြီးတော့ ကောင်းလျှော်ပြီးရခါကျကျမတို့ရရှိချောင်းတော့တဲ့နေရာပါတချို့ကသဘင်ရေစုံနေတဲ့အချိန်မှာသဘင်ကိုရှင်းတဲ့ရှုပ်တယ်ဆိုပြီးတန်းတန်းဖြီးပါတယ်ဒါဒီအင်မတန်မှားပါတယ်သဘင်ကရေစုံနေတဲ့အချိန်မှာအရန်ကိုဝိခဖြစ်နေတယ်အဲ့လိုအချိန်မှာတန်းတန်းတန်းကင်တွယ်လိုက်မယ်ဆိုရင်ပုံမှန်ငကိုအချိန်နေတဲ့သဘင်ကျွတ်ဖို့ chance အများကြီးရှိပါတယ်ဒါကြောင့်မလို့သဘင်ရေစုံနေတဲ့အချိန်မှာရှင်းတဲ့တန်းတန
တန်မှားရွံ့ပါတယ်။သဖင်တို့ပို့ပြီးတော့ကျွတ်စီတယ်။အဲ့တော့ကျွန်တော်ကဘယ်လိုရေတောက်ရမလဲ။ခေါင်းရှော်ပြီးတဲ့အချိန်မှာဒီဆန်သားတွေကိုပေါ့နော်။သဖင်ကိုတစ်ဖက်နဲ့ပတ်လိုက်မယ်။တစ်ဖက်နဲ့ဒီလိုမျိုးပတ်ပြီးတော့မှအตาလေးပွားလေးဖိပြီးတော့ရေကိုစုပ်အောင်ညှစ်ပေးရမျိုးဒီလိုမျိုးတုတ်ပေးရပါမယ်။ပြီးတော့မှဒါလေးကျွန်တော်က dryer ဖြစ်ဖြစ်ပုတ်တာမျိုးလုပ်ပေးမယ်။ dryer မုတ်တဲ့ခါကျလည်းတချို့ကအပူတွေအများကြီးပေးပြီးတော့ဒီသဖင်ရေဆူဆူချောင်းလောက်တဲ့ခါကျရင်ရေနွေးပူပြီးမှသဖင်ပြုတ်လိုက်သလိုဖြစ်တဲ့အတွက်ပို့ပြီးတွတ်စေတယ်။အဲ့တော့ကိုက dryer မုတ်မယ်ဆိုလဲ low heat လေးအပူလေးကိုလျှော့ထားပြီးတော့ချောင်းအောင်လုပ်ပေးတာမျိုးလုပ်ပေးတင်တယ်ပေါ့နော်။ကျွန်တော်က chemical တွေသဖင်တွေဆေးဆိုးတာပြည့်ခါကျရင်သဖင်ကိုနောက်ပြန်ချစ်တာဘာလို့လဲဆိုတော့သဖင်ဆေးဆိုးတဲ့အခါမှာဆိုလဲသဖင်ရဲ့အပေါ်ရံမှာရှိတဲ့ cuticle ဖျောင်းလွှာကိုတူပြီးဖြက်စီးပြီးမှ color ကိုထည့်လိုက်တာ။ဆန်သားကိုနောက်ပြန်ချစ်တာဗောနော်အခါကျကျွန်တော်တို့စတုံးတွေပါထုံးရင်သဖင်အုံထူခြင်းလို့ဒီလိုချစ်တယ်အဲ့လိုချစ်တဲ့အခါကျရင်အခုနအပေါ်ရံလှာလေးကပျက်စီးသွားတယ်အဲ့တော့ပို့ပြီးတော့သဖင်ကကျွတ်လွယ်ပါတယ်အခါကျောင်းဒီလိုလောက်တာမျိုးတွေကိုရှောင်ကျင်ဖို့လိုတယ်သဖင်အဖီးတဲ့ပုံစံပြည့်အခါကျရင်ရေဆေးတဲ့ပုံစံဒါတွေဒီကျမတို့သဖင်ကျွတ်တာဗောမအများကြီးတတ်မှုရှိပါတယ်နောက်ဆုံးတစ်ချက်ကိုသဖင်ကျွတ်တဲ့အကြောင်းရင်းကတော့ကိုစားနေတဲ့အစားအသောက်ထဲမှာလိုအပ်တဲ့အဟာရတွေမှာပါဝင်လို့ပါပဲအရေးကြီးဆုံးကတော့ကျမတို့အမျိုးသမီးတွေကြုံရလေးရှိတဲ့သွေးအားနည်းယောဂါပါသွေးအားနည်းဘာလို့သဖင်ကျွတ်တာလဲသွေးအားနည်းတယ်ဆိုတာဒီကျမတို့သွေးနီဥလေးတွေလုံလုံလောက်လောက်မရှိလို့ပါအဲ့တော့သွေးနီဥလေးတွေကလိုအပ်တဲ့အောက်ဆီဂျင်ကိုတည်ပြီးတော့သဖင်ကိုပို့တယ်အဲ့တော့မှသဖင်ဒီအာဟာရဓာတ်တွေအောက်ဆီဂျင်တွေရပြီးတော့သူဒီကောင်းကောင်းရှင်သန်တာပါကျမတို့ကသွေးနီဥတွေထုတ်ဖို့ဆိုရင်တန်တက်ဆိုတာလိုပါတယ်ကိုစားတဲ့အစားအသောက်ထဲမှာတန်တက်နေတဲ့အခါကျရင်ဒီသွေးနီဥတွေလုံလုံလောက်လောက်မထုတ်နိုင်တော့တဲ့အတွက်သဖင်နေစီအောက်ဆီဂျင်လည်းမှန်မှန်မပို့နိုင်ဘူးလုံလောက်မပို့နိုင်တဲ့အတွက်သဖင်နေကျိုးလေတယ်အဲ့တော့ကျမတို့ကတန်တက်ချိုးတဲ့အခါသွေးအားနည်းတဲ့အခါနောက်တစ်ခုကကျတော့ကျမတို့ခန္ဓာကိုယ်ကတန်တက်ကိုစုပ်ယူဖို့အတွက်ဗိုက်တာမင် C လိုတယ်။အဲ့တော့ဗိုက်တာမင် C နည်းတဲ့ခါကျရင်လည်းသဖင်ကျွတ်တတ်ပါတယ်။နောက်တစ်ချက်အဟာရဓာတ်တစ်ခုကတော့ protein ဓာတ်အသားဓာတ်ပါပဲ။ဘာလို့လဲဆိုတော့ကျမတို့ဆန်သားလေးတွေက keratin လို့ခေါ်တဲ့ protein ဓာတ်တွေနဲ့ဖွဲ့စည်းထားတာ။ဒီတော့ကိုစားတဲ့အစာတောက်ထဲမှာ protein ဓာတ်ချို့တဲ့နေတယ်ဆိုရင်လည်းသဖင်ကျွတ်တတ်တယ်။ပြီးရင် biotin, zinc, selenium တို့ vitamin A ဒီဓာတ်တွေကလည်းကျမတို့သဖင်အတွက်အများကြီးအရေးကြီးတယ်။ပြီး omega 3 fatty acid ဒီအဟာရဓာတ်တွေပြည့်ဝမှသဖင်ကစမ်းမှတန်ဆွမ်းမှာပါ။ဒါဆိုရင်သဖင်ကျန်းမာတန်ဆွမ်းဖို့သဖင်ကျွတ်တာရည်တက်တာဖို့ဘာတွေစားရမလဲတန်တဲ့ကြွယ်ဝတဲ့အစားအစာတွေခင်းနူးနယ်ရွက်ကစုံရွက်ချက်မောင်ရွက်အသဲတို့အသားဓာတ်ဆိုရင်လည်းအဲကြက်သားတို့ငါးတို့ငါးစားမယ်ဆိုကျွန်တော်တို့ protein ဓာတ်ရတဲ့ဖြစ် omega 3 fatty acid ကိုလည်းရစေတယ် vitamin A ရဖို့အတွက်ဆိုရင် beta carotene ကြွယ်ဝတဲ့ဒီမုံလာဥနီတို့ခရမ်းကျင်သီးတို့အစသဖြင့်ပေါ့အထူးသဖြင့်အသီးနှံတွေကိုစားပြုလို့ရပါတယ်။ဒါကြလို့ကိုကဒီဟာတွေတစ်ခုချင်းမစားဖြစ်ဘူးဆိုရင်လည်းမာဒီဗိုက်တာမင်အားဆေးမျိုးတွေဖြည့်ဆက်ဆေးလေးတွေ Omega 3 fatty acid ဆေးလေးဒါလေးတွေကိုတောက်ပြုလို့ရတယ်။ဒါဆိုရင်ကျွန်တော်တို့သဖင်ကျွတ်တဲ့ထိပ်ပြောင်နေဆိုတာဒီကိုယ့်ရဲ့ကျန်းမာရေးအခြေအနေကိုတောက်နေတဲ့ဆေးတွေကိုစားနေတဲ့အစားအသောက်တွေနဲ့ကိုယ့်ရဲ့ဟော်မုန်ပြောင်းလဲတွေကအများကြီးတက်ရောက်မှုရှိတယ်ဆိုတာသဘောပေါက်နားလည်သွားမယ်လို့ပြောလင်ပါတယ်။ Foreign Health for Your Beauty Channel လေးကိုကြည့်ရှုရတဲ့အားလုံးကိုကျေးဇူးတင်ပါတယ်။နောက်ရက်တင်ပါလဲတင့်ကျန်းမာရေးနဲ့အလားပါအတွက်အသစ်သစ်သောအစီအစဉ်တွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်တဲ့ဆောင်မျိုးရှိကြပါဦးเนาะတက်ရှိကျမ်းမာလှပစီမီ Foria Health Foria Beauty